ုံကြီးနယ်ကထွက်ရှိတဲ့ငါးတွေကိုတရုတ်နိုင်ငံကမဝယ်တော့တဲ့အတွက်ဖိဘတင်ပို့နေတဲ့ငါးစေးကွက်ရာနှုန်းပြင်းနီးပါးရပ်ဆိုင်းထားရတယ်လို့မုံကြီးနယ်ငါးလုပ်ငန်းအဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ဒီသတင်းကိုတော့ဇော်လင်ထုတ်ကပေးပို့ထားပါတယ်ရှင်။COVID-19 ကပ်ရောဂါဟာပြည်ပတင်ပို့နေတဲ့ငါးစေးခွက်ကိုအဓိကရိုက်ခတ်နေပါတယ်။မွန်ပြည်နယ်ကထွက်ရှိနေတဲ့ငါးတွေကိုတော့တရုတ်မလေးစားအပါဝင်စင်ကာပူနိုင်ငံတွေကိုအဓိကတင်ပို့နေတာပါ။အဲ့လိုတင်ပို့ရမှာတရုတ်စေးခွက်တစ်ခုတည်းကို90ရာခိုင်နှုန်းလောက်မိခိုနေရပါတယ်။အခုခါမှာတရုတ်နိုင်ငံဟာ COVID-19 ရောဂါကြောင့်အေးခဲငါးဝိတ်တာတွေကိုပြီးခဲ့တဲ့ဇွန်လကစပြီးရနာထားလို့ပြည်ပတင်ပို့နေတဲ့ငါးစေးခွက်ရာနှုန်းပြည့်နေပါရဆိုင်းထားရပါတယ်။အရင်တော့ဆိုနည်းနည်းကျွန်တော်တို့ပို့ကြသေးတယ်အခုဒီဇွန်လောက်ဇူလိုင်လကြာရင်ကျွန်တော်တို့ကလုံးလုံးပို့လို့မရဘူးလို့ပြောဖြစ်လာတယ်။အဓိကတော့ဒီရှာဟိုင်းဈေးမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ဘန်ကောက်ဟောပေကြီးမှာလည်းဖြစ်တယ်။အခုနောက်ပိုင်းဆိုဒီပစောအွေတော့အတူနဲ့ပစောမှာလည်းပဲအဲ့ဒီပစောတွေမှာဟောစက်ကူကူတွေပေါ်မှာပါလာတယ်ဆိုတော့မျိုးတွေဖြစ်ပြီးတော့ဟောတရုတ်ပြည်ဘက်ကလည်းတော်တော်ထင်းထင်းသိသိလို့ကျွန်တော်တို့ဘက်ကပို့တော်တော်ခက်ခဲဖြစ်ပါတယ်။တရုတ်နိုင်ငံကမြန်မာနိုင်ငံကငါးတွေကိုပြီးခဲ့တဲ့မေလတုန်းကပြန်လည်ဝယ်ယူခဲ့တာပါဒါပေမဲ့အဲ့လိုငါးဝယ်ယူမှုကိုဇွန်လပထမပတ်မှာစတင်ရနာခဲ့ပါတယ်။အခုလိုအခြေအနေကြောင့်ပြည်တွင်းစီအေးကဲစက်ရုံတွေမှာငါးပိတ်တာတန်ချိန်ရာနဲ့ချီပြီးပိတ်မိနေတာပါ။ COVID-19 ကပ်ရောဂါထွက်ကြလာရင်ပြည်ပတင်ပို့နေတဲ့ငါးစေးခွက်ကနေပြည်တွင်းငါးစေးခွက်ကိုပြောင်းလဲရမယ့်အခြေအနေနဲ့ရင်ဆိုင်နေရပါတယ်။လက်ရှိအနေအထားမှာဒီရောဂါရဲ့အနေအထားချာနေဆိုရင်ဒါဖြစ်သွားနိုင်လေဆိုလို့ရှိရင်ပြည်တွင်းစားစေးခွက်ကိုဥစားပြီးတော့ပြန်ပြီးတော့တော်ရမယ်အနေထားမျိုးကိုပြန်ပြီးတော့ရောက်နေလို့ခံမှန်းလို့ရပါအပြီးတဲ့ခါကျရချင်းလည်းအချို့ဒီငချောက်လုပ်တဲ့လူတွေပြန်ထုတ်ရောင်းနေဆိုတဲ့ပုံစံမျိုးတွေကိုဟိုရောက်သွားပြီးတော့တလားလာရှိသွားနေတယ်လက်ရှိမှာတရုတ်နိုင်ငံကငါးအဝယ်မရှိတော့လို့ငါးတံမိုးကအင်္ဂါထက်ဆောင်ရင်ထောက်ဝနေပါကြဆင်းလာတယ်လို့ဆိုပါတယ်တရုတ်နိုင်ငံကမွန်ပြည်နယ်ကရင်နှစ်စဉ်ငါးတံချိန်ထောင်နဲ့ချီဝယ်ယူနေတာပါအဲ့လိုဝယ်ယူရမှာငပုတ်တင်ငတလောက်စတဲ့ငါးတွေကိုအဓိကထားဝယ်ယူနေပါတယ်။ဒါပေမဲ့အခုနှစ်ကိုရိုနာဗိုင်းရပ်စ် COVID-19 အကျက်တဲမှာတရုတ်နိုင်ငံကငါးဝယ်ယူမှုဟာတိတိတသာကြာဆင်းလာပါတယ်။ကျွန်တော်ဇော်လွင်ထွက်ပါ